မင်္ဂလာပါကျွန်တော်ရဲ့မိတ်ဆွေတွေစာဖတ်ပရိသတ်တွေကိုမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့နှုတ်ခွန်းဆက်တာပါအခုဒီတစ်ပတ်ကတော့ live တွေကနည်းနည်းဆက်နေတာပေါ့နော်ဒါပေမဲ့လေးကုန်းလေးတွေဖြည့်ဖို့တက်လာတာပါဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့ပရိသတ်တွေ followers တွေကရန်တွေ့ကြမိကုန်းတွေကမဖြည့်နိုင်အများကြီးဖြစ်နေတော့နော်ပြီးခဲ့တဲ့မနေ့က live မှာတွေမိကုန်းကအနည်းဆုံး 8,000 8,000 လောက်ရှိတယ်ပြီးခဲ့တဲ့ Friday night live မှာလည်း 9,000 10,000 လောက်ရှိတော့ comment တွေအများကြီးကျွန်တော်တို့ဖြေဖို့ဆိုတာနည်းနည်းเนาะမေးခွန်းတွေအကုန်လုံးဖြေဖို့ဆိုတာတော်တော်အခက်အခဲရှိတယ်။ဒါကြောင့်ကျွန်တော်တက်နိုင်သလောက်အချိန်မွေးလေးတွေယူပြီးတော့အခုမေးခွန်းလေးတွေကိုဖြေပေးနေတာဖြစ်ပါတယ်။အဲ့တော့အခုဒီ live လေးမှာတော့ကျွန်တော်မေးခွန်းလေးနှစ်ခုသုံးခုတော့ဖြေပေးမယ်เนาะ။အဲ့တော့ထုံးစံအတိုင်းဒါလေးကိုကျွန်တော်ရဲ့ profile လေးမှာတစ်ချက်လောက်သွား share လာအောင်မယ်။အဲ့တော့အခုလူချင်းမင်းတို့ထုံးစံအတိုင်း live ထဲရောက်လာတဲ့သူတွေကဒီ live လေးကိုလူချင်းမင်းတို့ beta data တွေအနေနဲ့ကြည့်နေကြရတယ်။ကျွန်တော်ရဲ့ live လေးကမြန်မာနိုင်ငံ data အသီးသီးကမ္ဘာ data အသီးသီးကနေကြည့်ရှုနေကြတာဖြစ်တဲ့အတွက်ကိုကြည့်ရှုနေတဲ့နေရာလေးတွေကိုလည်းရေးခဲ့ပေးပါနော်ကိုကြည့်ရှုနေတဲ့နေရာလေးတွေကိုလည်းရေးခဲ့ပေးပါတယောက်နဲ့တယောက်ပူရင်းနှီးသွားတာပေါ့နော်ကျွန်တော်တို့ပြီးတော့ဒီ season လေးကိုလူချင်းမင်းတို့အနေနဲ့အများတန်းကြည့်လားတစ်ခါတလေမှကြည့်တာလားလမ်းကြုံကြည့်တာလားဒါလေးကိုလည်းရေးခဲ့ပေးပါပြီးတော့လူချင်းမင်းတို့ဒီ season လေးကိုကြည့်လို့အကျိုးရှိရလားအကျိုးရှိရလူချင်းမင်းတို့အကျိုးရှိတယ်ဆိုရင်လည်း comment မှာအကျိုးရှိတယ်ဆိုတာလေးရေးခဲ့ပေးပါလူချင်းမင်းတို့ရဲ့အကျိုးရှိပါတယ်ဆိုတဲ့ဇာတ်ဟာကျွန်တော်တို့ဟုတ်ပြောမြဝေတဲ့သူတွေအတွက်ကြီးစွာသောအားကိုဖြစ်စေပါမင်္ဂလာညချမ်းပါမတ်မေခင်ကြီးကိုအကာဦးကရန်ကုန်ကပါတဲ့ဟုတ်ကဲ့ပါမင်္ဂလာပါအဲ့တော့ကျွန်တော်အခုတနေ့နေ့တနေ့အလုပ်ကိစ္စလေးတွားနေတဲ့အချိန်လေးတွင်မှာရတဲ့အချိန်လေးတွင်မှာကျွန်တော်မေခွန်းလေးညခုသုံးခုလောက်ဖြည့်ပေးပါပြီးခဲ့တဲ့ Friday night မနေ့ကကျွန်တော်ရဲ့ Friday night live ပုံမနေ့ကလက်တပြက် live ပါမေးရတဲ့ question လေးတွေရှိနော်ကျွန်တော်တို့အဲ့တော့ပထမမေခွန်းတစ်ခုကတော့question answer live လေးပေါ့ question answer live လေးအနေနဲ့ကျွန်တော်ဒီနေ့တင်တာဖြစ်တယ်အဲ့တော့ပထမမေးခွန်းတစ်ခုကတော့ question answer live မှာဈေးကြီးတယ်လို့ပြောရင်းနဲ့ဘယ်လိုရောင်းရမလဲဆိုတော့ဒီကာလမှာကျတော့ကျွန်တော်တို့မိမိတို့ရဲ့ဈေးကိုလည်းကျွန်တော်တို့ကအခြေအနေရတင်ပြီးတော့ရောင်းနေကြရတာပေါ့ဈေးကိုတင်ပြီးရောင်းနေကြရတဲ့သူတွေလည်းရှိတယ်အဲ့တော့ကိုယ့်ပစ္စည်းကဈေးတက်လာပြီဆိုရင်ကျွန်တော်တို့ကဆိုင်ပြောင်းဝင်တဲ့သူပါများတယ်ကျွန်တော်တို့နိုင်ငံမှာ marketing သဘောအရကြည့်ရင် quality sensitive customer quality oriented customer ပေါ့လေနော်အရည်အသွေးကိုဦးစားပေးပြီးတော့ဘယ်ဈေးပဲဖြစ်ဖြစ်အရည်အသွေးအဓိကဆိုရယ် customer ထက် price sensitive customer လို့ခေါ်တဲ့ဈေးနှုန်းကိုနော်ဈေးနှုန်းကိုအဓိကထားတဲ့ customer ပုံများတယ်အဲ့တော့ brand ပြောင်းဝယ်ပြီးဆိုင်ပြောင်းဝယ်ပြီးဆိုတာ quality မကောင်းလို့ပြောင်းဝယ်တာထက်နော်ကျွန်တော်တို့ကဘာလို့ပြောင်းဝယ်လဲဆိုတော့ကျွန်တော်တစ်ခါတလေကြာရင်ဈေးတက်သွားလို့နော်ဆိုင်ပြောင်းဝယ်တဲ့သူတွေကပုံများတယ်အဲ့တော့ဒါကြောင့်ကိုကဈေးတက်ပြီဆိုရင်ဒီနေ့မှာကျွန်တော်တို့ကမရောင်းရတဲ့အနေအထားတွေများစွာရှိတယ်အဲ့တော့လူချင်းမတို့ထဲမှာရောဈေးကြီးရယ်နော်ဒီပစ္စည်းကဈေးကြီးလိုက်တာဈေးတက်သွားပြီဈေးကြီးတယ်လို့ပြောပြီးတော့မရောင်းရတဲ့သူတွေရှိပါသလားအဲ့တော့အဲ့လိုရှိတယ်ဆိုရင်သိကျင်တယ်ဆိုရင်ဖြေပေးပါမယ်အဲ့တော့ကျွန်တော် comment မှာရေးကြည့်ပေးပါဦးလူချင်းမတို့ထဲမှာရောဈေးကြီးတယ် customer ဈေးကြီးတယ်ဘယ်လိုရောင်းရမလဲလို့ပြောတဲ့သူတွေရှိပါလားဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲရန်ကုန်ကပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲကိုမင်းမင်္ဂလာပါเนาะကိုမင်းရေမင်္ဂလာပါအများနဲ့ live တွေကြည့်တာကျေးဇူးတင်ပါတယ်ဆရာဇကာနားထောင်ရတာအကျိုးရှိပါတယ်ဟုတ်ကဲ့ပါမရှင်းရှင်းရေချစ်ခင်ကျေးဇူးတင်ပါတယ်မတင်စာထက်ဟုတ်ကဲ့ပါအဲဆရာ live ကိုကြည့်ဖို့ဟုတ်ကဲ့ပါကိုအောင်ညိုဦးရေချစ်ခင်ကျေးဇူးတင်ပါတယ်ရှိပါတယ်ဆရာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အရန်ကြိုးရှိပါတယ်ဆရာမက်အစ်ပြပြကြော်ဖြေပေးတာကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ကဈေးကြီးတယ်လို့ပြောရင်ဘယ်လိုရောင်းရမလဲဆိုတာလေးကိုကျွန်တော်ချစ်ခင်စွာဖြင့်မျှဝေပေးပါအဲ့လူချင်းမင်းတို့ကိုလူချင်းမင်းတို့ရဲ့ customer ဈေးကြီးတယ်လို့ပြောလာရင်ကျွန်တော်တို့ value based selling ကိုခေါ်တဲ့တန်ဖိုးကိုအခြေပြုပြီးတော့ရောင်းချတဲ့နည်းနဲ့ကြော်လွှားလို့ရပါတယ်ကျွန်တော်ပြန်ပြောမယ်နော်customer တွေကဈေးကြီးတယ်လို့ပြောလာရင်တန်ဖိုးကိုအခြေပြုပြီးတော့ရောင်းချတဲ့နည်းနဲ့ကြော်လွှားလို့ရပါတယ်အဲ့တော့ value based selling တန်ဖိုးကိုအခြေပြုပြီးရောင်းချတဲ့နည်းဆိုတာဘာလို့ဆိုလို့ရလဲဥပမာကျွန်တော် example တစ်ခုပြောပြမယ်ဥပမာလူချင်းမင်းက software เนาะကျွန်တော်တို့ software ရောင်းတဲ့ company ဆိုပါဆိုတော့လူချင်းမင်းရဲ့ software ကတစ်နှစ်ကိုဒေါ်လာတစ်သန်းပေးရဆိုတော့လူချင်းမင်း customer ပြောမှာပဲလူချင်းမင်း client တွေကပြောမှာပဲတစ်နှစ်ကိုဒေါ်လာတစ်သန်းပေးရတဲ့ software ဈေးကြီးလိုက်တာဈေးကြီးတယ်အဲဒါဆိုလူချင်းမင်း value based selling တန်ဖိုးကိုအခြေပြုပြီးရောင်းချတဲ့ပုံစံကဘာလို့ဆိုလိုတာလဲဆိုတော့ဟုတ်ပြီ
လူချင်းမရဲ့ software ကိုအဲ့ဒီ company လူချင်းမရဲ့ customer company client company ကတုံးလိုက်ရင်သူတို့ company မှာတစ်နှစ်ကိုဒေါ်လာ10သန်း save ဖြစ်သွားမယ်တတ်တာသွားမယ်ဆိုရင်လူချင်းမရဲ့ဒေါ်လာတပန်းဈေးဟာဈေးမကြည့်တော့ဘူးကျွန်တော်ဆိုလိုတာသဘောပေါက်မှထင်တယ် customer တွေကသူတို့တန်ဖိုးထားတဲ့ product တွေကိုသူတို့ဈေးကိုအဓိကမထားဘဲနဲ့ဝယ်ယူလို့ရှိပါတယ်ဒါကိုကျွန်တော်တို့က value based selling ကိုခေါ်တာဖြစ်ပါတယ်တန်ဖိုးကိုအခြေပြုပြီးတော့ရောင်းချတဲ့နည်းနဲ့ကျော်လွှားလို့ရပါတယ်အဲ့တော့ဒီနည်းလမ်းလေးကိုသုံးကြည့်ပါเนาะဈေးကြည့်ရလို့ပြောရင်ဘယ်လိုရောင်းအောင်လဲလို့ဆိုရတယ်ဆိုရင်เนาะအဲ့တော့ကျွန်တော်ရဲ့ဖြေကြားမှုကနေလူချင်းတို့အနေနဲ့အကျိုးရှိမယ်လို့ယုံကြည်ပါတယ်အဲ့တော့နောက်ထပ်မေးခွန်းလေးတစ်ခုကိုကျွန်တော်ဆက်လက်ပြီးတော့ဖြေကြားပေးပါနောက်ထပ်မေးခွန်းလေးတစ်ခုကတော့ကျွန်တော်တို့เนาะလူငယ်တော်တော်များများမေးလေးရှိတဲ့မေးခွန်းဖြစ်ပါတယ်လူငယ်တော်တော်များများမေးလေးရှိတဲ့မေးခွန်းဖြစ်တယ်အဲ့ဒီမေးခွန်းကဘာလဲဆိုတော့ကျွန်တော်တို့ကိုယ်မှာ idea ရှိတယ်ကိုယ်မှာ plan နေရှိတယ်ဒါပေမဲ့ကိုယ်မှာအရင်းအမြစ်မရှိဘူးနောက်တစ်ခါ connection အဆက်အသွယ်မရှိဘူး network မရှိဘူးကိုယ်မှာအိမ်မက်တွေရှိတယ် idea တွေရှိတယ်အဲ့အရာတွေကိုဘလို့အကောင့်တွေပေါ်ရမလဲတစ်ခါကိုယ်မှာရှိတဲ့အိမ်မက်တွေကိုယ်မှာရှိတဲ့ idea တွေကိုယ်မှာရှိတဲ့အတွေးတွေကိုစလုပ်ဖို့အတွက်အခက်အခဲဖြစ်တယ်တကယ်ချင်းနေမိတ်ဆွေတွေအပေါင်းအသင်းတွေမိသားစုဝင်တွေကိုမေးလိုက်တဲ့အခါမှာလဲမဖြစ်နိုင်ဘူးမင်းလုံးရင်ဖြစ်မှာမဟုတ်ဘူးဆိုတာတွေပဲပြောတယ်ပေါ့နော်ဒါကိုဘယ်လိုကြော်လွှားရမလဲเนาะကျွန်တော်တို့အော်ဒီလိုရောရှိပါလားအဲဒီလိုသိကျင်တဲ့သူတွေရောရှိပါသလားဒီမေးခွန်းတိုင်းသိကျင်တဲ့သူတွေရှိပါသလားရှိတယ်ဆိုရင်လည်း comment မှာရှိတယ်လို့ရေးခဲ့ပေးပါသိကျင်ပါတယ်လို့ရေးပေးပါဒါမှလည်းဖြေတဲ့သူအားရှိမှာပေါ့တင်တန်းတက်ချင်တဲ့သူတွေကဒီနေ့တင်တန်းစနေပြီเนาะအခုဒီနေ့စတာဒီနေ့ညနေစတာဒါပေမဲ့တက်ချင်ရင်တော့မနေ့ပြန်မှကျွန်တော်တို့ဆက်သွယ်ပေးမယ်เนาะဒီနေ့စတာဆိုရင်လည်း live lecture တင်းလာနေမှနောက်တစ်ပတ်တင်းလာနေမှlive lecture အသင်မှာဆိုတော့မှီသေးတယ်မှီသေးတယ်เนาะကျွန်တော်တို့ဒီနေ့စတာကိုမနေ့ဖြစ်မှာတက်ရင်လဲ recorded video ဖြစ်တဲ့အတွက်အကုန်လုံး group ထဲမှာပြန်ကြည့်လို့ရတယ်ဒီနေ့စတာဖြစ်တဲ့တင်းနဲ့နာမည်ကကျွန်တော်တို့ကsales success online training အရောင်းအောင်ရေးဆိုင်ရာတင်းနဲ့ဖြစ်တဲ့ဒီနေ့ညနေစအခုညနေစနေတင်းနဲ့ဟာเนาะဒါပေမဲ့ဒီနေ့က recorded video ဆိုတော့ live lecture နောက်တော့တင်းလာနေမှာဆိုတော့ ASC တက်လို့မှီသေးတယ်တက်ချင်တက်လို့ရတယ်ခုနမေးတာတယောက်ရှိလို့ပါယူရိုရဲ့အရောင်းကိုမြင့်တင်ပြီးတော့အောင်မြင်မှုကိုတည်ဆောက်ခြင်းနဲ့မြည်သူမဆိုတက်ရောက်နိုင်တယ်ဒီနေ့6ရက်နေ့ကနေစပြီးတော့ Facebook group ကနေတလားတီတီ online ကနေကျွန်တော်တင်ကြမှာဖြစ်တဲ့အတွက်မြန်မာနိုင်ငံ data အတီတီကမ္ဘာ data အတီတီတက်နိုင်ပါတယ်အဲ့တော့အဲ့ဒီတက်ဖို့စိတ်ဝင်စားရင်တော့နာမည်ရဖုန်းနံပါတ်ရကို comment မှာမရေးခဲ့နဲ့နော် message box မှာတွားရေးထားပေးပါမနေ့ပြန်ကြရင်ကျွန်တော်တင်ကညီလေးညီမလေးတွေဆက်သွယ်ပေးမယ်ဒီလိုမျိုးအခုအထားရတဲ့သူတွေများနေပြီသို့တော့တစ်ခုတစ်ယောက်မေးလို့ပါကျွန်တော် 20% discount ဆက်ပေးထားတယ်သို့တော့မနေ့ပြန်မှာဆက်သွယ်ပေးမှာဒီနေ့စရင်နာမည်နဲ့ဖုန်းနံပါတ်ပေးထားတဲ့သူတွေဒီနေ့တင်တန်းစရဲဆိုတော့ recorded video ဆိုတော့လူချင်းမျိုး ACC မနေ့ပြန်မှာစတဲ့ရင်လည်းပြန်ကြည့်လို့ရတယ် live lecture လာမယ့်တနင်္လာနေ့နောက်တစ်ပတ်တနင်္လာနေ့မှာစောင်းနော်တင်တဲ့နာမည် sales success online training အရောင်းအောင်ရင်းဆိုင်ရာတင်တဲ့ဖြစ်ပါတယ်မိမိတို့ရဲ့အရောင်းကိုမြင့်တင်ပြီးတော့အောင်မြင်မှုတိဆောက်ခြင်းနဲ့လူကြီးလူငယ်ညီတို့ဆိုတက်ရောက်နိုင်ပါတယ် Facebook group ကနေ online ကနေတလားတိတင်ကြမှာဖြစ်တဲ့အတွက်မြန်မာနိုင်ငံ data အသီးသီးကမ္ဘာ data အသီးသီးကတက်ရောက်နိုင်တယ်နိုင်ငံရောက်နေတဲ့သူတွေကလည်းကိုစားတင်တဲ့ကြီးလွှတ်ခိုင်းပြီးတော့တက်ရောက်နိုင်ပါတယ်တင်တဲ့တဖို့စိတ်ဝင်စားရင်နာမည်ရဲ့ဖုန်းနံပါတ်ကို comment မှာမေးနေနော် message box မှာရေးထားပေးပါစင်းလာပြီးတဲ့သူတွေကများတဲ့အတွက်စင်းပေးနာမည်နဲ့ဖုန်းနံပါတ်တော့ရေးထားပေးပါဒါဆိုရင်မနေ့ပြန်မှာကျွန်တော်တို့ team ကညီလေးညီမလေးတွေကစင်းပေးထားတဲ့သူတွေဆက်သွယ်ပေးမယ်အဲ့ဒီကြောင့်လူကြီးမျိုးတို့သိလို့ရတယ်တင်တန်းကြီးတို့တင်တန်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုရင်းနှီးချစ်ခဲ့ဆိုမေးမြန်းနိုင်တယ်အထားတဲ့သူတွေကအခုများနေပြီသို့တော့ live ကြည့်တဲ့သူတွေကိုတော့ 20% discount ဆက်ပေးထားပါတယ်သင်ကြားမယ့်အကြောင်းအရာတွေကတော့ sales success online training လို့ဆိုတာနဲ့အညီ marketing management အခြေခံပါမယ်ပြီးတော့အကြောင်းနဲ့ပတ်သက်ရင်တော့ online ရောတော့ကျွန်တော်တို့အပြင်မှာရောင်းတော့တဲ့ပတ်သက်တဲ့မဟာဗျူဟာနေဗျူဟာတွေကိုကျွန်တော်နဲ့တူတလားတိတိရင်းနှီးချစ်ခင်ဆိုတာလေ့လာတင်အောင်ကြာမယ်။ဖြစ်ဆွတင်ကန်းစာတွေအနေနဲ့ကတော့လူကျွန်တော်ရောင်းတဲ့အခါမှာ personal brand ကိုတိဆောက်ပြီးရောင်းတာနဲ့ personal brand မရှိဘဲရောင်းတာဟာ personal brand ကိုတိဆောက်ပြီးရောင်းတာပိုပြီးထိရောက်နိုင်တဲ့အတွက် personal branding အခြေခံ။နောက်တစ်ခါကျွန်တော်တို့အခုလို Facebook က live တွေလွှင့်မယ် live in nature သဘောတဘာဝ live in လူတွေစိတ်ဝင်စားအောင်ဘယ်လိုပြောမလဲ digital marketing အခြေခံ leadership စတာတွေကိုကျွန်တော်ဖြစ်ဆွတင်ကန်းစာတွေအနေနဲ့သင်ကြားပေးမှာဖြစ်ပါတယ်။အဲကျွန်တော်တို့ live lecture ရဲ့အနေနဲ့ကတော့အပတ်စဉ်တင်းလာနေတိုင်းကြောက်မယ်။တင်ကြမဲ့ပုံစံကတော့ကျွန်တော်တို့ Facebook group ကနေတင်းနှမ်းစမဲ့ဒီနေ့ကနေစပြီးနေ့စဉ်ည8နာရီနောက်ဆုံးထားပြီးတော့ recorded video တွေတင်ပေးမယ်။အဲ့ဒါည8နာရီနောက်ဆုံးထားပြီးတင်ပေးမယ်။8နာရီနောက်ဆုံးထားတင်လို့8နာရီစောင့်ကြည့်ကြရမလို့ကိုအားတဲ့အချိန်ကြည့်လို့ရတယ်။တင်းနှမ်း3ရက်လောက်ပြတ်သွားပြန်ကြည့် unit 1 2 3 assign လိုက်ကြည့်လို့ရတယ်။သူက recorded video ဖြစ်တဲ့အတွက်တင်းနှမ်းပြီးသွားလို့6လတနေ့လောက်ကြာတဲ့တောင်ကျွန်တော် group ကိုမဖျက်ဖဲနဲ့ထားထားပေးမယ်။live lecture ကတော့ကျွန်တော်တို့အပတ်စဉ်တနင်္လာနေ့ည8နာရီတိုင်းဒီနေ့သင်တန်းစရတဲ့ဆိုရင် live lecture ကနောက်တစ်ပတ်မှာစမှာပေါ့နော်ည8နာရီတိုင်းကျွန်တော်တို့ live
မိကုန်းတွေကိုဖြည့်ပေးမယ်တခါတင်၄နာရီလောက်အနည်းဆုံးကြာတယ်အဲ့တော့ဒီဘက်ဆာလုံးသင်ကန်းစာနဲ့ပတ်သက်ပြီးမရှင်းလင်းတာတွေမိတို့လုပ်ငန်းနဲ့ပတ်သက်ပြီးမေးမြန်းလိုတာတွေကျွန်တော်တို့ live lecture မှာမေးမြန်းနိုင်တယ် live နဲ့အချိန်မှာမရှိခဲ့ရင်လည်းပြန်ကြည့်နိုင်အောင် group ထဲမှာတင်ထားပေးပါတင်နှံပြီးသွားလို့ assignment ဆောင်ရရင်ကျွန်တော်တို့ email ကနေ certificate ပေးဖို့ပေးမှာဖြစ်ပါတယ်တင်နှံနံပါတ်က sales success online training အယောင်အောင်မြင်ဆိုင်ရတင်နှံဖြစ်ပါတယ်ဒီနေ့စတာဖြစ်ပါတယ်တင်နှံတက်ဖို့စိတ်ဝင်စားရင်နံပါတ်ရဖုန်းနံပါတ်ရ comment မှာမရင်းနဲ့ message ပေါ်မှာရေးထားပေးပါlive ကြည့်ရကျွန်တော်မိတ်ဆွေကို 20% discount ဆက်ပေးထားပါတယ်အဲ့တော့ကျွန်တော်တို့ခုနမိကုန်းလေးကိုကျွန်တော်ဖြည့်ပေးပါမသိကျင်တဲ့သူတွေတော်တော်များတယ်เนาะကျွန်တော်တို့အခုမှ resource မရှိရင်ခုမှလိုအပ်တဲ့အရင်းအနည်းတွေမရှိရင်ခုမှလိုအပ်တဲ့เนาะငွေကြေးအရင်းအနည်းမရှိဘူးဒါမှမဟုတ်တခြားသောအဆက်အသွယ်မရှိဘူးဆိုရင်ကျွန်တော်တို့က resource ရှိတဲ့နေရာကိုယ့်ကိုအကူအညီပေးနိုင်တဲ့သူတွေရှိတဲ့နေရာကိုတွားဖို့လိုပါတယ်ကိုယ်ကိုအကူအညီပေးနိုင်တဲ့သူတွေရှိတဲ့နေရာကိုသွားဖို့လိုပါတယ်။အဲ့တော့ဒီနေ့ခေတ်ကကျွန်တော်တို့ကပြောသလိုမိမိရဲ့ talent မိမိရဲ့အရည်အသွေးဒါကိုကျွန်တော်တို့အမြဲတမ်းထုတ်ပြနေလို့လေ။ဥပမာလူငယ်တွေအတွက်ဆိုရင်ကျွန်တော်တို့ကဟို internet တွေရှိတယ် online တွေရှိတယ်။ဥပမာ Facebook ပေါ်မှာကိုယ့်ရဲ့စွမ်းဆောင်ရည်တွေကိုယ့်ရဲ့အရည်ချင်းတွေကိုအမြဲတမ်းစူးစမ်းပြီးတော့ထုတ်ပေါ်ပြသနေလို့လိုပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့အရင်းအနှီးမရှိဘူးလို့ပြောတဲ့သူတွေအတွက်ကျွန်တော်တို့မှာရှိတဲ့အုံနောက်ကျွန်တော်တို့ရဲ့တွေးနိုင်ခေါ်နိုင်တဲ့စွမ်းရည်လုံနိုင်ကြိုင်နိုင်တဲ့စွမ်းရည်အဲ့ဒါဟာအရင်းအနှီးဖြစ်ပါအဲ့ဒီအရင်းအနှီးကိုအသုံးချပြီးတော့လူကြီးမင်းတို့အနေနဲ့လူကြီးမင်းတို့ရဲ့ဆောင်ရွက်ချင်တဲ့လုပ်ငန်းတွေကိုထိရောက်ကောင်းမွန်စွာဆောင်ရွက်နိုင်မှုဖြစ်ပါနောက်တစ်ခုကတော့ယုံကြည်မှုကိုတည်ဆောက်ဖို့ဖြစ်တယ် trust the အလွန်အရေးကြီးတယ်အလွန်အရေးကြီးတယ်အဲကျွန်တော်မိတ်ဆွေစီးပွားရေးလုပ်ငန်းရှင်တယောက်ရှိတယ်သူကစပြီးစူးစမ်းကာစအချိန်ကလေးကအဲ့ဒီယုံကြည်မှုကိုတည်ဆောက်ထားတယ်အဲ့တော့ယုံကြည်ရတဲ့သူဆိုရင်လူတိုင်းဟာဟိုပတ်စံချိမဲ့ဆိုရင်ပြန်ဆက်မှာတေချာရတဲ့သူဆိုရင်လူတွေကပတ်စံချိကျင်ကြတယ်ပြန်ဆက်မှာတေချာရတဲ့သူဘာလို့သူအတိုးရမှာဆိုတော့အဲ့ဒီယုံကြည်မှုကိုလည်းတိဆောက်ဖို့ဖြစ်တယ်ယုံကြည်မှုကိုခိုင်မာအောင်တိဆောက်နိုင်ရင်ယုံကြည်မှုဟာကြီးစွာသောအရင်းအနှီးဖြစ်ပါတယ်လို့ဒုနာမေးခွန်းရှင်ကိုချစ်ခင်စွာဖြေချပေးလိုက်ပါတယ်အဲ့တော့ကျွန်တော်ဖြေချမှုကနေမင်းကမေးထားတဲ့မေးခွန်းရှင်ကြီးလေးရောတရှိနေရတဲ့ကျွန်တော်မိတ်ဆွေတွေရောအကျိုးရှိမယ်လို့ယုံကြည်ပါတယ်အနောက်ဆုံးမိကုန်းလေးတစ်ခုကိုကျွန်တော်ဖြေချပေးပါမယ်ကျွန်တော်တို့အခုအလုပ်ကိစ္စလေးလည်းရှိတော့အနောက်ဆုံးမိကုန်းတစ်ခုကတော့ကိုယ်ကဝါသနာပါတယ်နော်နော်ကျွန်တော်တို့ကိုယ်ဝါသနာပါတဲ့အလုပ်တွေကိုယ်စိတ်အားထက်သန်တဲ့အလုပ်တွေကိုယ်ရင်ခုန်တဲ့အလုပ်တွေကိုယ်ဒါလို့ရတာကိုပျော်နေတာမျိုးတွေအဲ့လိုလူငယ်တွေရှိတယ်ဒါပေမဲ့အဲ့ဒီဝါသနာပါတဲ့အရာကိုယ်ရင်ခုန်တဲ့အရာကိုဘယ်ကနေဘလို့စပြီးတော့လုံးဝမသိတဲ့လူငယ်တွေရှိတယ်အဲ့အဲ့ဒီမိကုံးလေးနော်ဘယ်ဆက်လုပ်ရမလဲဆိုတော့မိကုံးလေးမိထားတာလေးရှိပါတယ်ဒီမိကုံးလေးကလည်းပဲကျွန်တော်မိတ်ဆွေတွေအတွက်အကျိုးရှိနိုင်တဲ့အတွက်အဲကျွန်တော်ဒီမိကုံးလေးကိုကျွန်တော်ဖြည့်ချပေးလို့ပါတယ်အဲ့တော့လူကြီးမင်းတို့အထင်မှရောနော်အဲ့ဒီညမဒါတော့ညမအထင်နဲ့မိထားတာမနေ့ကမိထားညမအထင်နဲ့ဟုတ်တယ်နော်အဲ့ညမမိထားတယ်လို့နော်ကိုဝါသနာပါတော်ကိုအောင်မြင်အောင်လုပ်ချင်တယ်ဘယ်ကနေဘလို့ဆက်လုပ်ရမလဲမသိဘူးဘလို့ idea တွေအကောင့်ထဲပို့ရမလဲမသိဘူးဆိုတော့အလူငယ်တွေရှိပါသလားရှိရဆိုရင် comment မှာရှိပါတယ်လို့ရေးခဲ့ပေးပါနော်ကျွန်တော်တို့မက်သစင်မေးရေးမင်္ဂလာပါခင်ဗျရှိပါတယ်လို့ရေးခဲ့ပေးပါနော်ဒါမှလည်းဖြည့်တဲ့သူနည်းနည်းလေးအားရှိတော့မှာဟုတ်ပြီရှိပါတယ်ခင်ဗျဟုတ်ကဲ့ပါကိုထွန်းအောင်ကျော်ကျေးဇူးတင်ပါတယ်မထောစုရေးအကျိုးရှိတယ်ဆိုတဲ့အတွက်ချစ်ခင်ကျေးဇူးတင်ပါတယ်အဲ့တော့အခုမှ live တက်ကိုရောက်လာတဲ့သူတွေကထုံးစံတိုင်းကိုဗေဒိတာတွေနဲ့ကြည့်နေတာလေကျွန်တော် comment တွေကိုချက်ချင်းမဖတ်နိုင်ဘူးသို့တော့ပြန်ပြီးတော့ဖတ်ပါတယ်ဒီကေပြပါတရားနဲ့တော့ပိုရင်းနေတော့အောင်ပြီးရင်ဒီစီဇန်လေးကိုအကျိုးရှိရတာကြည့်ရတာအကျိုးရှိရလားလူကြီးတို့ရဲ့အကျိုးရှိပါတယ်ဆိုရယ်အားရှိစရာချစ်စရာ comment တွေအများကြီးရလို့အခုလိုပုံမှန်စီဇန်တက်ဆက်ပေးနေတာဖြစ်ပါတယ်ဟုတ်ပြီရှိတယ်ဆိုရင်ကျွန်တော်အခုလူကြီးမင်းတို့ကိုမျှဝေပေးပါမယ်ကျွန်တော်ပြောမယ်အဓိကအချက်ကကိုစိတ်ကူးစိတ်တန်းနေရှိတယ်ကိုမှ idea တွေရှိတယ်အရေးကြီးဆုံးအချက်ကစလုပ်ဖို့လိုတယ် action လူကြီးမင်းတို့စမလုပ်ဘဲနဲ့ဘာရလက်ဘာ result မှလူကြီးမင်းတို့ရလာမှာမဟုတ်ဘူးအဲ့တော့စလုပ်ဖို့ကအလွန်အရေးကြီးတယ်။အဲ့တော့ကိုစလုပ်တဲ့အချိန်မှာစလုပ်လို့ချင်းဘယ်သူမှအောင်မြင်ကြတာမဟုတ်ဘူး။အဲ့တော့ကိုကိုဝေဖန်မှုတွေရှိမယ်။စကြိုးစားတဲ့လူငယ်တွေဆိုရင်ဟိုလိုလုပ်ပါအောင်ဒီလိုလုပ်ပါအောင်အမြဲတမ်းပြောကြတယ်။ကျွန်တော်အမြဲတမ်းပြောတော့အောင်မြင်ခြင်းရင်လူတွေကြိုက်တာကိုလိုက်လို့လို့မရဘူး။ကိုကြိုက်တာကိုကိုလုပ်ပါ။ဒါပေမဲ့ကိုကြိုက်တာကိုလုပ်ရုံနဲ့မအောင်မြင်သေးဘူး။ကျွန်တော်တို့ကိုကြိုက်တာကိုလုပ်တာမအောင်မြင်ဘူး။ကိုကြိုက်တာကိုလုပ်ရုံနဲ့တော့မရသေးဘူးလေ။နောက်အဆင့်ကကိုကြိုက်တာကိုကိုလုပ်ပါ။ပြီးရင်အဲ့ဒါကိုလူတွေကြိုက်လောက်အောင်လုပ်ပါ။စားရရလူတွေကြောက်လိုက်လို့လို့မရအောင်မကိုစကြိုးစားနေချင်းမလူတွေဟိုလိုလို့ပါတယ်လို့လို့ပါအကျန်လူတွေမှာအထင်မြင်ဆိုတာအလွန်ပေါ်တယ်ဟိုစိတ်တက်ကြစရာအထင်မြင်နေလဲရှိတယ်ဒါပေမဲ့တင်ချစ်ချင်တဲ့အရာတင်ရချင်တဲ့အရာတင်ရောက်ချင်တဲ့နေရာနဲ့တင်နဲ့စစ်မှန်တဲ့ဆက်သွယ်မှု connection ရှိတယ်လို့ပြောရင်က
ဘာတွေပဲဖြစ်လာဖြစ်လာလူချင်းတွေအနေနဲ့အဲ့ဒီနေရာကိုရောက်အောင်မဖြစ်ဖြစ်အောင်စူးစမ်းအားထုတ်မှာဖြစ်တယ်ဆိုတာလေးကိုကျွန်တော်ချစ်ခင်စွာဖြင့်လူချင်းတွေကိုညှော်လို့ပါတယ်အဲ့တော့အဲ့ဒါလေးအရင်ရှိဖို့လိုတယ်ငါနဲ့ငါဖြစ်ချင်တဲ့အရာငါရောက်ချင်တဲ့နေရာမှာစစ်မှန်တဲ့ဆက်သွယ်မှုရှိပြီလားအဲ့ဒါဆိုရင်နောက်တစ်ခုစူးစမ်းဖို့ကတော့ကိုလေးစားအားကြရတဲ့ပုံကိုယ်လေးစီကနေလေးလာလို့ရတယ်။ဟောကိုပါဖြစ်ချင်တာလေ။ကိုကအစိုးရဖြစ်ချင်တာလား။ဒါဆိုကိုလေးစားအားကြရတဲ့အစိုးရတွေကဘာလို့လဲ။ကိုကမင်းသားဖြစ်ချင်တာလား။ကိုလေးစားအားကြရတဲ့မင်းသားတွေကဘာလို့လဲ။ကိုကပရဟိတဆောင်ရွက်ချင်တာလား။ကိုလေးစားအားကြရတဲ့ပရဟိတဆောင်ရွက်တဲ့သူတွေကဘာလို့လဲ။ကိုကစီးပွားရေးလုပ်ငန်းရှင်ဖြစ်ချင်တာလား။ကိုလေးစားအားကြရတဲ့စီးပွားရေးလုပ်ငန်းရှင်တွေကဘာလို့လဲ။အဲဒီသူတွေကိုအရင်ချရေးပါ။အဲ့မှာလူချင်းမင်းတို့အခုလေးစားအားကြရတဲ့သူကိုဖြစ်ချင်တဲ့နေရာမှာနော်။အကိုစီးပွားရေးလုပ်ငန်းရှင်ဖြစ်ချင်ကိုလေးစားအားကြရတဲ့သူကစီးပွားရေးလုပ်ငန်းရှင်ဖြစ်မှာပေါ့ကိုကအားကစားသမားဖြစ်ချင်တယ်ဆိုရင်ကိုလေးစားအားကြရတဲ့သူကအားကစားသမားဖြစ်မှာပေါ့စသဖြင့်ပေါ့နော်ကိုဖြစ်ချင်တဲ့နေပယ်မှာကိုလေးစားအားကြရတဲ့သူအနည်းဆုံးတစ်ယောက်နှစ်ယောက်လောက်ကိုအခု comment မှာနာမည်ချရေးကြည့်လိုက်ပါလို့ကျွန်တော်ပြီးရင်တို့မှာ talent ရှိတယ် talent မရှိဘဲနဲ့အဲ talent ကိုအခြေတည်မလို့ပဲနဲ့ဘယ်သူမှမအောင်မြင်ဘူးအဲ့တော့စီးပွားရေးမှာအောင်မြင်တယ်ဆိုတာစီးပွားရေးလုပ်တဲ့ talent ရှိတယ်အမှုပညာမှာအောင်မြင်တယ်ဆိုတာအမှုပညာလုပ်တဲ့ talent ရှိတယ်တော့သူတို့ဒီ air talent ကိုเนาะသူတို့မှာဒီ talent ကိုသူတို့အသုံးပြုပြီးတော့သူတို့အောင်မြင်အောင်တိဆောက်ထားနိုင်နေဆိုရင်သူတို့အဲ့ဒီ talent ကိုအသုံးပြုပြီးသူတို့ဘဝကိုအောင်မြင်အောင်တိဆောက်ထားနိုင်နေဆိုရင်သူတို့ရဲ့ professional မှာအောင်မြင်အောင်တိဆောက်ထားနိုင်နေဆိုအဲ့ဒီ talent ကိုသူတို့ဘလို့အသုံးပြုလဲသူတို့ဘလို့အလုပ်ဖြစ်အောင်လုပ်လဲဘလို့အောင်မြင်အောင်ဆောင်ရွက်လာလဲသူတို့ရဲ့ဆရာထက်သန်မှုတွေကဘာလဲအဲ့ဓာတွေကိုလူချင်းမင်း study လုပ်ဖို့လိုတယ်လေ့လာဖို့လိုတယ်အဲ့လိုလေ့လာခြင်းအပြင်ခုနကပြောတဲ့ကိုအောင်မြင်အောင်လုပ်ဖို့အတွက်ကိုယ့်ရဲ့အိမ်မက်တွေဖြစ်လာဖို့အတွက်ကိုဘလို့ idea ရနိုင်လဲဆိုတာကို idea တွေနောက်တစ်ခါကျွန်တော်ဆရာထက်တန်မှုတွေသူတို့ဆီကနေရရှိနိုင်ပါတယ်လို့ချစ်ခင်စွာဖြင့်ညွှန်ပြလိုက်ပါတယ်။အဲကျွန်တော်ပြတဲ့အခုနီးလန်းလေးဟာလူချင်းတို့အနေနဲ့မျိုးရဲ့အိမ်မက်တွေကိုစပြီးတော့အကောင့်တွေဖော်ဖို့အတွက်အထောက်အကူတစ်ခုပြုမယ်လို့ယုံကြည်ပါတယ်။အဓိကအချက်ကဘာတွေပဲဖြစ်နေဖြစ်နေကိုဖြစ်ချင်တဲ့အရာနဲ့ကိုနဲ့စစ်မှန်တဲ့ဆက်သွယ်ဆောင်ရွက်မှုရှိရင်လူတွေကဘာပဲပြောပြောဘာတွေပဲဖြစ်နေဖြစ်နေဆရာထက်တန်စွာနဲ့ဆောင်ရွက်နိုင်မှုကအလွန်အရေးကြီးပါတယ်လို့ချစ်ခင်စွာဖြင့်မျှော်ပြလိုက်ပါတယ်။အဲ့တော့အခုကျွန်တော်အချိန်ရတော့မှဒီတစ်ပတ်မှရန်တွေးရတော့ခံရတယ်မိကုန်းတွေမဖြည့်ပေးလို့မိကုန်းတွေကအလွန်များတာ။ဒါကြောင့်ကျွန်တော်တက်နိုင်သမျှမိကုန်းတစ်ခုချင်းစီဖြည့်ပေးဖို့ဆိုတာကျွန်တော် live မှာ comment တွေကတောင်းချီပြီးရှိတာ။အဲ့ဒါတွေအလုံးဖြည့်ပေးမယ်ဆိုရင်ကျွန်တော်3လလောက်နော်မအိပ်ပဲနဲ့ live ဖြစ်အောင်ပြီးမှာမဟုတ်ဘူး။ဒါကြောင့်2ရာလေးတွေဆုပြီးတော့အကျိုးရှိမဲ့မိကုန်းလေးတွေကိုထုံထုတ်ပြီးတော့ဖြည့်ချပေးလိုက်ပါတယ်။အကျိုးရှိကြတဲ့လူချင်းမင်းတို့အနေနဲ့အကျိုးရှိမဲ့လို့လည်းအပြည့်အဝယုံကြည်ပါတယ်။တင်းနှံတက်ချင်တဲ့သူတွေက sales sex online training ဒီနေ့စနေပြီ။ဒါမဲ့တက်လို့ရသေးတယ်နာမည်နဲ့ဖုန်းနံပါတ်ကို comment မှာပြင်းတဲ့ message box မှာပေးတာအပ်ထားတဲ့သူတွေများနေပြီသို့တော့20% discount ဆက်ပေးတာလေဒါမဲ့မနေ့ပြန်မှာတော့ကျွန်တော်တို့ team ကလူချင်းမင်းတို့ဆက်သွယ်ပြီးတော့မယ်ဒါမဲ့နေ့ပြန်မှာဆက်သွယ်ပြီးလို့မနေ့ပြန်မှာတင်တဲ့အဲ့လိုဒီနေ့တည့်ရနောက်မကြတော့ဒီနေ့စတာက recorded video ဖြစ်တဲ့အတွက်ကျွန်တော်တို့group ထဲမှာမနေ့ပြန်မှာအပ်ပေးမယ်လေအေးစစ်ပြန်ကြည့်လို့ရတယ် live lecture လာမယ်တနင်္လာနေ့နောက်တစ်ပတ်တင်းလာနေည8နာရီမှာ live lecture ဖြစ်ပါတယ်။တင်းနဲ့နဲ့ sales sex online training အယောင်အောင်မြင်ဆိုင်အောင် online တင်းနဲ့ဖြစ်ပါတယ်။ဒီနေ့ကနေစပြီးတော့ Facebook group ကနေတလားတတိ online ကနေတင်ကြမှာဖြစ်တဲ့အတွက်မြန်မာနိုင်ငံ data တတိကမ္ဘာ data တတိကတက်ရောက်နိုင်ပါတယ်။မျိုးတို့ရဲ့အယောင်ကိုမြင့်တင်ပြီးတော့အောင်မြင်မှုကိုတိစောက်ခြင်းနဲ့ပြီးသူဆိုတက်ရောက်နိုင်ပါတယ်။တင်းနဲ့တက်ဖို့စိတ်ဝင်စားရင်နာမည်ရဖုန်းနံပါတ်ကို comment မှာမြင်နေနော် message box မှာရေးထားပေးပါ။ live ကြည့်တဲ့သူကကျွန်တော် 20% discount ဆက်ပေးထားပါတယ်။အားလုံးချစ်ခင်ကျေးဇူးတင်ပါတယ်။လာမယ့် Friday night live မှာပြန်တွေ့ကြပါ We must walk together. We must build our nation.